မကွေးတိုင်းကမြို့နယ်၃ခုမှာအဓိကအတိုက်ခံပါတီကြီးဖြစ်တဲ့ NLD ပါတီကကိုယ်စားလှယ်လောင်းတွေဟာစီယုံရေးစတင်လှုပ်ရှားနေပြီဖြစ်ပါတယ်။ဒီကြောင့် RFA သတင်းတော်ကိုစောတူးကသတင်းပေးပို့ထားပါတယ်ရှင်။မကြမီကျင်းပတော့မဲ့2015ထွေထွေရွေးကောက်ပွဲစီယုံရေးကာလရောက်ရှိတဲ့စက်တင်ဘာလ10ရက်နေ့မှာပဲအကွေးတိုင်းတွင်မြို့နယ်၃ခုမှာတပြိုင်တည်းပုံစံတစ်မျိုးစီနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကစီယုံရေးစတင်လိုက်ပါတယ်။ရန်ကန်ကျောင်းမြို့ပေါ်မှာစနဘီတိုင်ရင်နဲ့လက်လှယ်ပြီးအခမ်းဖြော်ပြရေးနဲ့စတင်ခဲ့တာပါ။အားတော့ဘောင်းဆိုတော့ဘောဒီအရွေးကိုကျွန်တော်တို့ကအင်းနေအားနဲ့ရွေးနေအောင်လို့ကျွန်တော်ကလှုပ်ဆော်တာပါဘောင်းဆိုတော့ကျွန်တော်နှစ်ပေါင်းများစွာကျွန်တော်ကပြည်သူတွေကအဖိနှိတ်ခံခဲ့ရတယ်ဒီတစ်ချိန်မှမရွေးရင်ကျွန်တော်ကရွေးရတော်တော်ကြားသွားမယ်အဲ့ဒါကြောင့်ကျွန်တော်ကအင်းနေအားနဲ့နေမညာမှာပဲကျွန်တော်လုံနိုင်တဲ့အင်းအားနဲ့အကုန်လုံးရွေးအောင်ကျွန်တော်ကတွန်းနေတာမကွေးမြို့နယ်ဖွဲ့ချုပ်ရုံးရှိမှာတော့ပြောင်းလဲဖို့အချိန်နိုင်ပြီဆိုတဲ့စာသားပါ NLD အမှတ်စိတ်စတစ်ကာတွေကိုလာသမျှမော်တော်ယာဉ်ဆိုင်ငယ်တွေကိုကပ်ပေးခဲ့ပါတယ်။ကိုကတော့ကျမတို့ကစစ်ကားလေးတွေစကတ်တာလည်းပဲလူတွေကလိုလိုလားလားကိုပဲလေ။ကိုကကပ်မပေးနိုင်သေးတော့ဆင်းပြီးတော့တောင်းတာ။အဲ့ဒီဒါလေးပေးပါ။ပြီးတော့သူကအိမ်မှာလဲစိုက်ကဘယ်နှစီရှိသေးတယ်ပေါ့။ကားဘယ်နှစီရှိသေးတယ်။အဲ့ဒါကအပူပေးပါဆိုပြီးတော့တောင်းတာ။ဆိုတော့သူတို့စိတ်ကဘယ်လောက်တော့လိုလားနေဆိုတာခဏလေးနဲ့သိတယ်။သူက25မိနစ်လောက်ပဲရှိသေးတယ်။ကပ်ပေးစတာလေ။အဲ့ဒီအတွင်းမှာကိုပဲပြည်သူတွေကပြောင်းလဲခြင်းနဲ့စိတ်ကဘယ်လောက်များလဲဆိုတော့ကျွန်တော်သိတယ်။မင်းမှုမြို့နယ်တွင်မှာတော့မဲယုံမှာတာဝန်ပေးရမယ်မဲယုံကိုယ်စားလှယ်တွေကိုဖိတ်ကြားပြီးဆောင်ရန်ရှောင်ရန်ကိစ္စရပ်တွေကိုဆွေးနွေးကာမဲဆွယ်စီယုံရေးကာလကိုစတင်ခဲ့တာပါအဲကျွန်တော်တို့ဟာအဖွဲ့ချုပ်ရဲ့မူလတရားကိုဖြစ်တဲ့နော်ဒီမိုကရေစီနဲ့အခြေခံလူ့အခွင့်အရေးကိုတန်ဖိုးထားတဲ့အဖွဲ့အစည်းတစ်ခုဆိုတာကိုကျွန်တော်ပြည်သူ့ကိုသိအောင်ကျွန်တော်လုပ်ဖို့တာဝန်ရှိပါတယ်တကယ်စစ်မှန်တဲ့ Federal Democratic နိုင်ငံတော်တစ်ခုသွားဖို့ဆိုရင်တော့2008အခြေခံဥပဒေပြင်ရပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့ဒီကလိုရင်းတဲ့အပြောင်းလဲဟာနံပါတ်1နိုင်ငံသားတွေရဲ့လွတ်လပ်ခွင့်ဆိုင်ရာအထူးတွေအတွက်ကျွန်တော်အပြောင်းလဲဖြစ်အောင်ကြိုးစားမယ်။နံပါတ်1เนาะကျွန်တော်တို့ဒီနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကိစ္စတွေမှာเนาะဒါတွေဟာလည်းကျွန်တော်အပြောင်းလဲဖြစ်တဲ့နေရာမှာကျွန်တော်မျှော်လင့်တဲ့ကျွန်တော်ကြိုးစားရမယ်အပြောင်းလဲတွေဖြစ်တယ်เนาะအဲ့ဒါပို့ပြီးအနှစ်သာရအကြုံအပြောင်းလဲကတော့เนาะ Federal Democracy နိုင်ငံတော်တစ်ခုကိုသွားဖို့ဆိုရင်2008အခြေခံဥပဒေကိုလည်းကျွန်တော်တို့ပြင်ဆင်ဖို့တာဝန်ဟာလာမယ့်2015နိုဝင်ဘာ10ရက်နေ့မှာဒါလည်းကျွန်တော်ပြည်သူကကျွန်တော်တို့ကိုတာဝန်တိတိယုံယုံကြည်ကြည်မဲပေးမယ်ဆိုရင်အဲ့ဒီအပြောင်းအလဲကိုကျွန်တော်တို့အဖွဲ့ချုပ်နဲ့အတူပြည်သူတွေတရားလုံးမြင်တွေ့ခွင့်ရမယ်လို့ကျွန်တော်အဲ့လိုယုံကြည်ပါတယ်။မကွေတိုင်းဒေသအတွင်းမှာရွေးကောက်ပွဲဝင်ပြိုင်မဲ့ပါတီပေါင်း16ခုရှိပြီးကိုယ်စားလှယ်ပေါင်း409ခုရှိတယ်လို့ဆိုပါတယ်။ရွေးကောက်ပွဲဝင်မဲ့ပါတီအစည်းအဝေးဟာမဲဆွယ်စည်းရုံးရေးလှုပ်ရှားမှုတွေကိုလှုပ်ဆောင်ဖို့ပြင်ဆင်နေကြတယ်လို့လည်းသိရပါတယ်ခင်ဗျာ။